မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ18ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူလာထောင်နိုင်ပါတယ်။ကျွန်မအားလုံးပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်နယ်တဲကတောင်ကုန်းနဲ့ကျေးရွာတွေကိုဆက်သွယ်ထားတဲ့တံတားကိုစစ်ကောင်စီကဖြိုဖျက်ခိုင်းလိုက်ပါတယ်။7/7စစ်စင်ရေးတပတ်ပြည့်ချိန်မှာပိုက်ကော်မှာရှိတဲ့လူတွေထဲက4000ကျော်စစ်ဘေးရှောင်သွားပြီဖြစ်ပါတယ်။သတင်းလွှာတွေထဲမှာတော့ပြည်သူလူထုတွေပါဝင်တဲ့လူထုတော်လှန်ရေးကိုဖော်ဆောင်သွားမယ်လို့ကရင်မျိုးသားအစည်းအရုံး KNU ကပါလို့ပြောဆိုလိုက်တာလဲဆိုရတဲ့ကော်တူးလေအာမီ KTLA စစ်ဦးစီးချုပ်ဗိုလ်ချုပ်စောနယ်သားများဦးဆောင်တဲ့ဝင်ကြီးဌာန14ခုပါတဲ့ကော်တူးလေအစိုးရတရက်ကိုပါလို့ဖွဲ့စည်းလိုက်တာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်တပ်တော်၏တောင်ကုန်းမြို့ထဲထိဝင်ရောက်တိုက်ခိုက်မှာကိုစိုးရိမ်လို့ဒေသခံပြည်သူတွေအုံပြုတ်နေတဲ့တောင်ကုန်းမြို့ပေါ်နဲ့ခြေရွာတချို့ကိုချိတ်ဆက်ထားတဲ့ချောင်းကူတရာ၃စင်းကိုစစ်ကောင်စီတပ်ကဖြိုဖျက်ဖို့အမိန့်ပေးထားတယ်လို့ဒေသခံတွေကပြောပါတယ်။ဒါကြောင့်မနေ့ကပဲကိုင်းရှည်ရက်ွက်ကဝါတရာကိုဖြိုဖျက်ပေးလိုက်ရပြီးတောင်ရခြေရွာနဲ့တောင်ကုန်းမြို့ဘက်ချမ်းမိုဟင်းတော်ခြေရွာကိုချိတ်ဆက်ထားတဲ့တရာတလင်ပင်ခြေရွာနဲ့တောင်ကုန်းမြို့ဘက်ချမ်းဝက်ကျိတ်ခြေရွာကိုချိတ်ဆက်ထားတဲ့တရားတွေကိုလည်းဒီကနေ့မှအပြီးဖြိုဖျက်ခိုင်းထားတယ်လို့သိရပါတယ်။ဖြိုဖျက်ပေးလိုက်ရတဲ့တရားတစ်စင်းကုံကြစိတ်ကတော့တိဝါအပါဝင်တိဆောက်စရိတ်အာလုံပေါင်းကျပ်သိန်း250ခန့်ရှိပါတယ်။ရခိုင်တိုက်ပွဲစတင်တဲ့နိုဝင်ဘာ23ရက်နေ့ညနေပိုင်းကပဲတန်းလွှဲရွာမှမြို့မရဲစခန်းနဲ့လမူးဆံပြတိုက်နယ်ရဲစခန်းကရဲတပ်ဖွဲ့ဝင်တွေဟာစခန်းတွေကိုလက်လွတ်ပြီးမြို့ပေါ်ကိုထွက်ပြေးသိမ်းရှောင်ကြရပါတယ်။ကရင်နီပြည်7/7စစ်စင်ရေး9ရက်မြောက်နေ့မှာတော့လိုက်ကော်မြို့ကိုစွန့်ခွာတင်းရှောင်သူစစ်ရှောင်လူဦးရေ4000ကျော်ရှိလာပြီဖြစ်တယ်လို့ကရင်နီလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးရေးအဖွဲ့ KHAI ရဲ့တာဝန်ရှိသူတစ်ယောက်ကပြောပါရယ်လက်ရှိအချိန်ထိမြို့ထဲမှာပိတ်မိနေတဲ့ပြည်သူ1000ကျော်ရှိနေဆဲဖြစ်ပြီး KHAI အပြင်တခြားသောကယ်ဆယ်ရေးအဖွဲ့တွေကလည်းကူညီကယ်ထုတ်နေဆဲဖြစ်တယ်လို့ဆိုကြပါရယ်လိုက်ကော်မြို့ပေါ်ကရက်ကွက်အများစုနဲ့ကျေးရွာတွေမှာရှိတဲ့ပြည်သူတွေကတော့မြို့ပြင်ထွက်လာနိုင်ခဲ့ပြီဖြစ်ပေမဲ့မြို့လယ်ကောင်မှာရှိနေတဲ့ရက်ကွက်တချို့ကတော့အကြောင်းအမျိုးမျိုးကြောင့်ပိတ်မိနေဆဲဖြစ်တယ်လို့လူမှုကူညီရေးလှုံ့ဆော်နေသူတယောက်ကပြောပါရယ်လိုက်ကော်မြို့မှာလူဦးရေ80ရာခိုင်နှုန်းဟာစစ်ဘေးရှောင်နေကြပြီဖြစ်ပြီး20ရာခိုင်နှုန်းလောက်ကတော့မြို့တွင်းမှာကျန်ရှိနေဆဲဖြစ်တယ်လို့ကယ်ဆယ်ရေးဆောင်ရွက်ပေးနေသူတွေကခံမှန်းပြောဆိုကြပါရယ်2014ခုနှစ်တကောင်အစည်းအဝေးအရာလိုက်ကော်မြို့မှာလူဦးရေ5000ကျော်ရှိပါရယ်စကိုင်းတိုင်းကချင်အစတီချိုင်းမြို့နယ်မှာစစ်ကောင်စီတပ်နဲ့ KIAPDF ပူးပေါင်းတပ်ဖွဲ့တို့ရဲ့ကြာတိုက်ပွဲပြင်းထန်နေတာ10ရက်ကျော်ရှိလာပြီဖြစ်ပြီးဒီချိုင်းမြို့ကိုသိမ်းပိုက်နိုင်ဖို့မြတ်တိန်တံဖျားတောင်ကုန်းပေါ်ကစစ်ကောင်စီရဲ့ရဲစခန်းတစ်ခုသာကျန်ရှိတော့တယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။အဲ့ဒီမြတ်သိန်းတန်တောင်ကုန်းပေါ်ကစစ်ကောင်စီရဲ့ရဲကင်းစခန်းကိုကာကွယ်ရေးတပ်ဖွဲ့တွေကနှစ်စဉ်တိုက်ခိုက်မှုတွေလုပ်နေပြီးစစ်ကောင်စီဘက်ကလည်းအဲ့ဒီစခန်းကိုမပေးရရေးလေကြောင်းရောမြေပြင်ကပါတိုက်ခိုက်မှုတွေရှိနေတယ်လို့အင်အားဖြစ်တင်းမှုတွေလည်းလှုပ်ထားတယ်လို့တရကကွယ်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်ပြီးခဲ့တဲ့နိုဝင်ဘာ6ရက်နေ့ကကောလင်းမြို့နယ်ကိုကာကွယ်ရေးတပ်တွေသိမ်းပိုက်ပြီးတဲ့နောက်ပိုင်းကစပြီးအဲ့ဒီတောင်ကုန်းရဲစခန်းကိုအခိုင်အမာပန်ကာကျင်းတွေစောက်ပြီးခံစစ်ပြင်ဆင်ခဲ့တယ်လို့ထီးချိုင်မြို့ရဲ့တဖက်ကမြတောင်ရွာကိုလည်းအင်အားတွေဆက်တိုက်ဖြစ်တင်းထားတယ်လို့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်တားပြင်တစ်ဖက်ကလည်းဒီချမ်းမြုတ်တိမ်တိုက်ပွဲတွေကြောင်းမြို့တစ်ခုလုံးနှီးပါးကအရက်သားတွေနေရဆွန့်ခွာထွက်ပြေးနေရတယ်လို့စစ်ကောင်စီတပ်ဘက်ကလည်းလေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင်းအရက်သား19ယောက်ထိမှန်သေဆုံးထားတယ်လို့ဒီကြိုင်လော်ရေရှင် TR ကသတင်းထုတ်ပြန်ထားပါတယ်တေဆုံးသူတွေဟာနိုဝင်ဘာ12ရက်နေ့ကနေ14ရက်နေ့ထိလေကြောင်းပစ်ခတ်မှုတွေကြောင်းတေဆုံးခဲ့ရတာဖြစ်ပြီးတခွက်ချောင်းကိုတဲအင်းတိန်နဲ့အလေတော်စားတဲ့ကြေးရတွေကအမျိုးသမီးနဲ့ကလေးတွေအပါအဝင်လူ20နီးပါးတေဆုံးခဲ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမုံကုတ်မြို့နယ်ရက်ွက်6မှာလက်နက်ကြီးကြီးစော့ကစားရင်းပောက်ကွဲခဲ့လို့ကလေးငယ်3ယောက်တေဆုံးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။
နိုဝင်ဘာလ16ရက်နေ့ညနေပိုင်း 3:00 အချိန်လောက်မှာကလေး3ယောက်ဟာမုံကုမြို့ရက်ွက်6ဘက်ကိုနှွားចောင်းသွားတဲ့အချိန်မပေါက်ကွဲသေးပဲကြံနေတဲ့လက်နဲ့ကြီးကိုစော့ကစားရကနေပေါက်ကွဲမှုဖြစ်ခဲ့တာလို့ဒေသခံတယောက်ကပြောပါတယ်အဲ့ဒီလက်နဲ့ကြီးကြီးကတော့မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးအဖြစ်မုံကုဒေသမှာဖြစ်ပွားခဲ့တဲ့စစ်ကောင်စီနဲ့ညီနောင်သုံးဖွဲ့တို့ရဲ့တိုက်ပွဲအတွင်းမှာကြံနေတဲ့လက်နက်ကြီးဖြစ်နိုင်တယ်လို့ဒေသခံတွေကပြောကြပါတယ်။ဒါအပြင်နိုဝင်ဘာလ23ရက်နေ့တုန်းကလည်းမုံကုဒေသမှာစပားရိတ်ရင်အမျိုးသမီးတယောက်မိုင်းနေမိလို့ခြေထောက်နှစ်ဖက်လုံးထိခိုက်ဒဏ်ရာရရှိခဲ့တဲ့ဖြစ်စဉ်လည်းဖြစ်ပွားခဲ့ပါတယ်။မုံကုဒေသမှာတော့နိုဝင်ဘာလဇန်ပိုင်းကစပြီးစစ်ကောင်စီတပ်နဲ့ကိုကန့်တပ်တို့အကြားရှမ်းမြောက်တစ်တုံညာနှစ်ခွန်စစ်စင်ရေးအဖြစ်တိုက်ပွဲတွေပြင်းထန်ခဲ့ပြီးမုံကိုဖောင်းဆိုင်ဒေသအကုန်လုံးကိုကိုကန့်တပ်ဖွဲ့တွေကတိုက်ခိုက်သိမ်းယူထားပြီးဖြစ်ပါတယ်ရှင်။ကင်ယူကင်မြို့သားအစည်းအရုံးတူပရယာခရိုင်ဝင်းရင်းမြို့နယ်ယုံအနီးနှုတ်ပလောမင်းနီကုံကျေးရွာထဲကိုဒီကနေ့မနေ့ပိုင်းမှာစစ်ကောင်စီကလေကြောင်းနဲ့နှစ်ကြိမ်တိုင်လာရောက်ဘုံကျဲတိုက်ခိုက်သွားပါတယ်။ဘုံကျဲတိုက်ခိုက်မှုမှာလူနေအိမ်တလုံးပြက်စီးသွားပြီးတော့ဆယ်ကျော်တက်အရွယ်အရက်သားတို့ထိခိုက်ဒဏ်ရာရရှိသွားတယ်လို့အမည်မဖော်လို့သူဒေသခံတို့က KIC ကိုပြောပါတယ်။တပြင်းတိုက်ပွဲဖြစ်ပွားတာတွေမရှိတယ်လို့စစ်ရေးပြစ်မှတ်တဆုံတရားမရှိပဲအရက်သားနေထိုင်ရာကျေးရွာတွေထဲကိုအခုလိုအကြောင်းမဲ့ဘုံကျဲတိုက်ခိုက်မှုလှုပ်ဆောင်ထားတဲ့အတွက်ယူအာသားတွေစိုးရိမ်ထိတ်လန့်နေကြတယ်လို့သိရပါတယ်။ဒါကြောင့်ဒေသခံရက်သားတွေဟာဘေးလူရထွက်ပြေးတင်းဆောင်နေကြပြီးအခုချိန်ထိနေရမပြောင်းနိုင်ကြသေးဘူးလို့သိရပါတယ်ဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါအဖက်ဖက်ကနေကြရှုံးလာတဲ့စစ်ကောင်စီကိုစစ်စင်ရေးဘက်မှပုံမပြင်းထန်ပြီးပြည်သူလူထုတရက်လုံးပူးပေါင်းပါဝင်တဲ့လူထုတိုက်ပွဲဖော်ဆောင်တော့မယ်လို့ကရင်မျိုးသားအစည်းအရုံး KNU ကထုတ်ဖော်ပြောဆိုလိုက်ပါတယ်။ဒီကြောင့်အပြည့်စုံကိုတော့တန်လွင် Time သတင်းဌာနကမင်းဟန်တလာမုံကစူးစီးထားပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးနဲ့ KNU ရဲ့ရည်တည်ချက်တဖော်တာတွေနဲ့ပတ်သက်ပြီးဒီကနေ့နိုဝင်ဘာလ18ရက်နေ့ကပြည်သူလူထုထံတရက်ဝင်အသိပေးထုတ်ပြန်ပြောကြားစဉ်KNU ပြောရေးဆိုခွင့်ရှိသူဘဒိုစောတောင်းဒီကပြောဆိုခဲ့တာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းအပအဝင်နိုင်ငံတော်မှတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအင်အားစုတွေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်အထိနာနေတဲ့စစ်ကောင်စီတပ်ကိုဟန်ချန်ကြီးစစ်ဆင်ရေးစတင်တော့မယ်လို့ KNU ကအသိပေးတင်ပြလာတာပါ။ဘဒိုစောတောင်းဒီကလူထုတိုက်ပွဲဖော်ဆောင်ရမှာစစ်ကောင်စီကိုနိုင်ငံရေးစစ်ရေးနဲ့တပ်သမန်ရေးတိုက်ပွဲတွေအပြင်စီးပွားရေးပိတ်ဆို့မှုတွေအပအဝင်ပြည်သူလူထုတရက်လုံးပူးပေါင်းပါဝင်တဲ့လူထုတိုက်ပွဲဖော်ဆောင်တော့မယ်လို့အသိပေးပြောဆိုခဲ့တာပါ။ဒီထက်ပိုပြီးတော့လဲလာမဲ့မဝေးတော့တဲ့အနာဂတ်ကာလမှာပုံမပြင်းထန်လာတဲ့လှိုင်းလုံးကရက်ကြီးတွေနဲ့ဆက်ခါဒီအကျန်းဖက်စစ်ကောင်စီကိုရိုက်ခတ်တော့မှာဖြစ်ပါတယ်နော်ဒီလိုရိုက်ခတ်တဲ့အခါမှာမျက်နှာစာအသီးသီးမှာရှိတဲ့နိုင်ငံရေးတိုက်ပွဲတွေမျက်နှာစာအသီးသီးမှာရှိတဲ့တန်တမာရေးတိုက်ပွဲတွေနောက်ပြီးတော့စီးပွားရေးပိတ်ဆို့မှုတွေနောက်ပြီးတော့ပြည်သူလူထုတရက်လုံးပါဝင်တဲ့လူထုတိုက်ပွဲတွေကိုလဲကျွန်တော်တို့ဖော်ဆောင်တော့မှာဖြစ်ပါတယ်စစ်တပ်အာဏာသိမ်းတဲ့2021ခုနှစ်မှာ2023ခုနှစ်စက်တင်ဘာလအထိကရင်အမျိုးသားစီရော KNU နေမြေထဲမှာ KNU ပူပေါင်းတပ်နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း11,000ကျော်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်ဒေဆုံးဒဏ်ရာရရှိသူစုစုပေါင်း18,000ကျော်ရှိခဲ့တယ်လို့ KNU ကအသိပေးထားပါတယ်။ KNU နေမြေကတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်ရဲ့ထိခိုက်ဒေဆုံးဒဏ်ရာရရှိတဲ့အရေအတွက်ဟာစစ်ကောင်စီတပ်အတွက်အင်ပါတန်သွေးပြက်စရာကောင်းလာတယ်လို့ဒီကနေ့ဒီကလာမှာလဲစစ်မြေပြင်မှာစစ်စင်ကြီးလှုပ်ဆောင်နိုင်တဲ့စစ်ကောင်စီတပ်ရဲ့အင်အားဟာလဲလျော့နေလာတယ်လို့ဘဒိုစောတောင်းဒီကဆိုပါတယ်။ကျွန်တော်တို့ကစစ်ရေးဘက်မှာဒီထက်ပိုပြီးပြင်းထန်တဲ့ရိုက်ခတ်မှုမျိုးဒီထက်ပိုမှုပြင်းထန်လာတဲ့ပြည်သူလူထုနဲ့အတူလှိုင်းခဲ့ရမျိုးကိုကျွန်တော်တို့ဟိုတည်ဆောင်လာတော့မှာဖြစ်ပါတယ်နော်။အဲ့ဒါကြောင့်မလို့ဒီနေ့ဒီကလာမှာစစ်ကောင်စီဟာအင်မတန်မှပဲနိုင်ငံရေးအရာရောစစ်ရေးအရာရောစောက်တရားမရတဲ့အနေအထားမျိုးကိုကြုံတွေ့နေရပြီဖြစ်ပါတယ်။ဒါအပြင်လက်တလောဖြစ်ပေါ်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းကတိုက်ပွဲတွေမှာမဟာမိတ်ညီနောင်သုံးဘွေရဲ့ပူးပေါင်းတိုက်ခိုက်မှုတွေကြောင့်အခက်အခဲအကြတဲ့ပေါင်းစုံနဲ့ကြုံနေရပြီးခနာမကြီးဖြစ်နေတဲ့စစ်ကောင်စီဟာစစ်ကူဘလို့မှမပို့ဆောင်နိုင်တော့သလိုတိုက်ပွဲတွေအတွင်ထိခိုက်ဒေဆုံဒဏ်ရာရရှိသွားတဲ့အရေးအတွက်ကိုလည်းပြန်ပြီးမဖြေစည်းနိုင်တော့ဘူးလို့ဘဒိုစောတော်နီကဆိုပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဟာညီနောင်မဟာမိတ်သုံးဘွေနဲ့အတူ
တော်လိုင်းအင်အားစုတွေရဲ့ထိုးစစ်ဆင်မှုတွေကြောင့်နိုင်ငံတော်မှာရှိတဲ့တပ်စခန်း200နီးပါးကျဆုံးထားရပြီးမြို့တွေကိုလည်းတမျိုးပြီးတမျိုးလက်လွတ်နေရပါတယ်။ကော်တူးလေအာမီ KTLA စစ်ဦးစီးချုပ်ဗိုလ်ချုပ်စောနေသားများဦးဆောင်တဲ့ဝန်ကြီးဌာန14ခုပါတဲ့ကော်တူးလေအစိုးရတရက်ကိုဖွဲ့စည်းလိုက်တယ်ဆိုပြီးထုတ်ပြန်လာတာရှိပါတယ်။ဒီကရင်ပြည်ဒါမှမဟုတ်ကော်တူးလေအစိုးရကိုဘယ်သူတွေနဲ့ဖွဲ့တာလဲ။ဘာကြောင့်ဖွဲ့ခဲ့တာလဲဆိုတာကိုတော့ကရင်သတင်းစင်ကနန်းဝေဖြိုးစာကသတင်းပေးပို့ထားပါတယ်ရှင်။ကော်တူးလေပြည်နယ်၊ကရင်ပြည်နယ်မှာရှိတဲ့နိုင်ငံသားအကျိုးကိုဆောင်ရွက်ဖို့နဲ့ပြည်တွင်းပြည်ပမှာရှိတဲ့ကရင်ပြည်သူတွေရဲ့တိုက်တွန်းချက်အရတမာတိရှိတဲ့ကရင်ခေါင်းဆောင်တွေကကော်တူးလေအစိုးရကိုတရားဝင်ဖွဲ့စည်းလိုက်တယ်လို့နိုဝင်ဘာလ13ရက်နေ့ကထုတ်ပြန်လာတာဖြစ်ပါတယ်။အဲ့ဒီဖွဲ့စည်းလိုက်တဲ့ကော်တူးလေအစိုးရအဖွဲ့မှာလက်ရှိ KTLA CUC ချုပ်ဖြစ်တဲ့ဗိုလ်ချုပ်စောနန်ဒါဘိုများကပြည်နယ်ဥဆောင်သမ္မတဖြစ်ပြီးဒုတိယသမ္မတက KTLA ဒုစီဦးစီချုပ်စောဘဝါနဲ့စောစကေဖိုးတို့ဖြစ်သလိုဝန်ကြီးချုပ်ဒုတိယဝန်ကြီးချုပ်နိုင်ငံကြားရေးဌာနကာကွယ်ရေးဌာနမဟာမိတ်ရေးရာဌာနအပါအဝင်ဌာန14ခုကဥဆောင်မဲ့အစိုးရအဖွဲ့ဝင်18ဦးနာမည်ထုတ်ပြန်လာတာဖြစ်ပါတယ်ကော်တူးလေအစိုးရဖွဲ့စည်းလိုက်ခြင်းနဲ့ပတ်သက်ပြီးတခြားတိုင်းရင်းသားနဲ့နိုင်ငံတကာကိုချိတ်ဆက်ဆက်သွယ်နိုင်ဖို့နဲ့နိုင်ငံရဲ့ရည်မှန်ချက်ရှိကြောင်းကိုပြသဖို့အတွက်ဖြစ်တယ်ဆိုပြီးစောနယ်ဒါဘူများကကရင်ဘာသာနဲ့အခုလိုပြောပါတယ်။ဟောသူတွေအာမီတဲ့ကောသူတွေအာမီနဲ့ကောသူတွေကဆိုင်အပေါ်နဲ့ပတ်သက်ပြတာမှလည်းဟိုဒါသဝယ်နေလားကောသူတွေတတ်မတော်မှာကပဲကောသူတွေဆိုရတည်ထောင်လိုက်တာဖြစ်တယ်။ဒီဖွဲ့စည်းလက်ထက်ဌာနအချို့ကကျွန်တော်တို့မလို့တတ်ပေမဲ့တခြားတိုင်းသားတွေနဲ့ချိတ်ဆက်ပြီးတော့လွတ်လွတ်ရတာရှိတယ်။ KNU ဘက်ကကျွန်တော်တို့ကိုအသိအမှတ်မပြုဘေးဖယ်တာပေမဲ့လည်းလူထုတွေကကျွန်တော်တို့ကိုအပိတော့ခါရေကျွန်တော်တို့ဆက်သွားရမှာပဲမလို့ရတော့ရှစ်ဆက်သွားဖို့ခက်သွားမယ်အမကကျွန်တော်တို့ကိုဗာနိုင်ငံရေးညီမချင်းမရှိတဲ့လက်နက်ကင်တစ်ဖွဲ့မိတယ်အဲ့ဒါရောကျွန်တော်တို့ဘက်ကပြသရရှင်ဖြစ်ပါတယ်တမေတမလာအပလီရှင်ရနေကိုကပတ်ချီဝတ်တော့ဒီမီလီတန့်ဒီလိုဆက်တတူကအပလီတစ်ခုကိုတော့တာနော်မြဝအခုနေတဲ့နေ့ကိုနေပါမဝတာဝနေပါမို့ခုနေဒါအပြင်ဒီလိုကော်တူးလေအစိုးရဖွဲ့စည်းတည်ထောင်ခြင်းဟာခွဲထွက်ခြင်းလည်းမဟုတ်သလိုဖက်ဒရယ်ပြည်ထောင်စုတည်ဆောက်ခြင်းကိုလည်းစန့်ကျင်နေတာမဟုတ်ကြောင်းဆိုပြီးစောနေတာဘုံများကဆက်လက်ပြောပါတယ်။မြေဝတဲ့တက္ကသိုလ်ကူခိုင်းနေတယ်မင်းလည်းခေါင်းတော့ဘာလို့ပါ။တက္ကသိုလ်ကူခိုင်းကတည်းကကော်တူးသားလို့။ဒီဖွဲ့စည်းဟာပြည်သူလူထုကိုစန့်ကျင်မှာမဟုတ်ဘူး။ရန်သူကိုပဲတိုက်မှာဖြစ်တယ်။ဒါကဒီမိုကရေစီစနစ်ရလဒ်တူတော်ဘုံပဲဖြစ်တယ်။ကျွန်တော်တို့ဒီလိုမလုပ်ရအစီအဝေးပွဲကြီးဆိုဘယ်သူမှကျွန်တော်တို့ကိုခေါ်မှာမဟုတ်ဆိုတာတည်တယ်ကျွန်တော်တို့ကိုသူများကဘေးဖယ်ထားမယ်ကျွန်တော်တို့အမြဲတမ်းပြောတယ်စီလိုဖို့အတွက်ကပြည်သူလူထုဆွေးနွေးပွဲလုပ်ရမယ်ခင်းယူကောင်းဆောင်တွေခေါ်တဲ့ဆွေးနွေးပွဲတော့မဟုတ်စရာဘူးဟောပေါ်နေဝပေးပတ်တော့ပါပါပါဝါလက်တက်တော့ခွနယခုလိုကော်တူးလေအစိုးရဖွဲ့စည်းတည်ထောင်လိုက်တာဟာလက်ခံတဲ့ကရင်လူထုရှိသလိုဒါကမဖွဲ့စည်းသင့်ဘူးလို့လည်းကရင်လူထုတချို့ကဝေဖန်ပြောဆိုနေတာလည်းရှိနေပါတယ်ဝါရင်ကရင်နိုင်ငံရေးသမားတူကတော့ကော်တူးလေအစိုးရဖွဲ့စည်းတဲ့အပေါ်သူ့အမြင်ကိုအခုလိုပြောပါတယ်။အဲဒီအကြတော့ဘယ်လိုဖော်မလဲဆိုတော့ပြောရတော့မကောင်းဘူးကတော်တော်ယူပိုက်တဲ့ကိစ္စလို့ပြောရမှာပဲလေ။မလို့အသေးပဲနဲ့ဒါလည်းလုံးဝမဲ့အချိန်လည်းမဟုတ်ဘူးလေ။အများကြီးညီညွတ်မှုရှိအောင်လုပ်နေတဲ့အချိန်မှာဒီလိုထလုပ်လိုက်တဲ့အခါကျတော့အကုန်လုံးရှုပ်ဖွေးကုန်တာပေါ့။ထိုအားဖြင့်လူအလို့လုပ်ရတာမျိုးကတစ်ချိန်တည်းကတမျိုးနော်အဲ့ဒါတမျိုးတမျိုးဆိုတာအဲ့လိုအချိန်ကြီးမဟုတ်ဘဲနဲ့ကိုဘလူးအပ်ပဲနဲ့လုပ်တဲ့ပုံစံမျိုးဖြစ်တာအချို့တွေ့တယ်။နိုင်ငံရေးကြီးမှန်းချက်မတူတာကြောင့်ကော်တူးလေအာမင် KTLA နဲ့ပူပေါင်းလှောက်ဆောင်လို့မရဘူးလို့ဆိုပြီး KNU ကရင်အမျိုးသားအစည်းအရုပ်ဘက်ကတော့ပြီးခဲ့တဲ့နိုဝင်ဘာလ6ရက်နေ့ကထုတ်ပြန်ချက်တစ်ခုထုတ်ပြန်တာရှိခဲ့ပါတယ်။အဲ့ဒီလိုထုတ်ပြန်ပြီးတဲ့နောက်မှာ KTLA ဘက်ကလည်း၎င်းတို့ရဲ့အဖွဲ့ကိုဖွဲ့စည်းတီထောင်တာဟာ KNU ကိုစန့်ကျင်တိုက်ခိုက်တဲ့အဖွဲ့မဟုတ်ကြောင်းနိုဝင်ဘာလ10ရက်နေ့မှာပြန်လည်ထုတ်ပြန်ခဲ့ပြီးတပါခန့်အကြာမှာတော့ကော်တူးလေအစိုးရဖွဲ့စည်းလိုက်ကြောင်းဆိုပြီးယခုလိုထုတ်ပြန်လာတာလည်းဖြစ်ပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။